मिला वाह अमीर साइंस ऑनलाइन यूनिवर्सिटी है सप्लाई चेन मैनेजमेंट बातें ये मार बियाले चूज़ बारे सो सप्लाई चेन मैनेजमेंट मा ठीक है आप शिनो चनो रुआ अपाइं पन्नपाइं बावले सोएं सप्लाई चेन मैनेजमेंट सूरे अपाइए नाउ सप्लाई चेन मैनेजमेंट आउ मार्शीरे लॉजिस्टिक मैनेजमेंट सूरे अपाइले नकु बावने ना सो आई नकु ठीक है बावन मिलो आई नकु वाह चनो ती लोग सी वाई लोग बलोमियो अठा गुप्यू मिले बलोमियो लौ साउ मिले बलोमियो चनो रुआ मोने वो साउ मू रे तो मोले कस्टमर सेटिसफेक्शन आओ बलोमियो ऑपरेट लोग सुरा चनो रुआ ती बाधा ये मा ती वीडियो मा चनो रुआ टू मा ता मोले तीन जा मा बाहर ना ओके चनो रुआ प्रॉब्लम सो दी पावर पॉइंट ली बा यूनो मिया में हाल ही बाहर सुरो सप्लाई चेन मैनेजमेंट सुरे गाँव से बाहर खाली दी पावर पॉइंट ली उठू बाहर में सुरो अब पौलू जी लेवा सप्लाई चेन मैनेजमेंट सुरो दी गाँव नहीं लेनो चलो अच्छी माँ बोल दी गाँव नहीं लो यू ना लेव लु आ रे गाँव नहीं लेव गाँव ना लेव लुरे सुरो रिमा चंद्र रोटो मैम ना ले मू लुरे तो मूले मत मत फिर तुरा हार छेन सुरे सक लो सप्लाई आरो मैं दी गया सप्लाई आरो चंद्र रुगा ठाउपने पुसाउने लौसाउ ठाउपन भी रेबो ना अमा चंद्र रोटो मैम ना ले मू लुरे बाले सुरो छे CHN GE chain mobu CHN chain CHN GE chain ဆိုတာတော်များများကအဲ chain လို့ပြောလိုက်ပြီဆိုရင်ပြောင်းလဲတယ် CHN GE chain ပဲကျွန်တော်မြင်တယ်ဆိုမဟုတ်ဘူးသူ့မှာသိချာကြည့်ပါ CHN chain ပါနော် CHAIN chain ဆိုတာ chain ဆိုတာကျွန်တော်ကဂွင်းဆက်ကိုပြောတာပါဂွင်းဆက်အဆက်ဆက်နော်ကျွန်တော်တို့ဟို main ကလေးဆိုပို့ပြီးသိတယ်မယ်အဒီ food chain တွေ ham chain တွေကျွန်တော်ဝေးကြတယ်နော်အဲဆို chain ဆိုတာကျွန်တော်ဂွင်းဆက် supply chain ဆိုတော့အထောက်ပံ့ဂွင်း chain ရခွင်းဆက်ဆိုအထောက်ပံ့ခွင်းဆက် management ကစီမံခန့်ခွဲမှုအထောက်ပံ့ခွင်းဆက်စီမံခန့်ခွဲမှုဆိုတော့ပြောချင်တဲ့သဘောတရားဘာလို့ပြောချင်တာလဲဆိုတော့ကျွန်တော်တို့လုပ်ငန်းတစ်ခုမှာဒီ customer တွေသို့မဟုတ်လဲကိုယ့်ရဲ့လုပ်ငန်းကနေပြီးတော့ product တွေထုတ်လုပ်တဲ့အခါမှာသို့မဟုတ်လဲ goods တွေထုတ်လုပ်တဲ့အခါမှာဝန်ဆောင်မှုတွေပေးတဲ့နေရာမှာကျွန်တော်တို့ကအဲ့ဒီဝန်ဆောင်မှုတွေအဲ့ဒီ goods တွေသို့မဟုတ်အဲ့ဒီ product တွေထွက်လာဖို့အတွက်နောက်ွယ်ကနေပြီးတော့ကျွန်တော်တို့ကလှုပ်ဆောင်ရတဲ့ operation တွေကျွန်တော်ရှိတယ် operate လုပ်ရတဲ့ဆိုတော့ business လုပ်ငန်းစဉ်တွေရှိတယ်လုပ်ငန်းကွဲတွေရှိတယ် department တွေရှိတယ်စသဖြင့်ပေါ့ဥပမာနားလည်လောက်ပြောမယ်ဆိုရင်ပစ္စည်းတစ်ခုထုတ်လုပ်ဖို့အတွက်ပစ္စည်းတစ်ခုထုတ်လုပ်ရောင်းချဖို့အတွက်နောက်ွယ်ကနေပြီးတော့ support လုပ်နေတဲ့လုပ်ငန်းစဉ်တွေရောပစ္စည်းတွေရောကျွန်တော်အများကြီးရှိတယ်လုပ်ငန်းစဉ်ရပြောပြီဆိုရင်လုပ်ငန်းစဉ်ရပြောရမယ်ဆိုရင်ထုတ်လုပ်ရေးလုပ်ငန်းစဉ်ပေါ့ဗျာထုတ်လုပ်ရေးလုပ်ငန်းစဉ်အပြင်အဲ့ပစ္စည်းတွေထုတ်လုပ်ဖို့အတွက်လိုအပ်တဲ့ပစ္စည်းတွေဝယ်ယူတဲ့လုပ်ငန်းစဉ်အဲ့ ABC ရေထုတ်လို့ဖို့အတွက်လိုအပ်တဲ့ကုန်ချမ်းတွေထားရှိတဲ့ဒါမှမဟုတ်လေရယူတဲ့လုပ်ငန်းစဉ်အဲ့ကုန်ချမ်းတွေကိုပေါင်းစပ်ပြီးတော့ထုတ်လုပ်တဲ့ဟောပြီနော်ဆိုတော့ supply ဆိုင်ရာအတော့မဟုတ်လေထုတ်လို့ရေးပိုင်းဆိုင်ရာလုပ်ငန်းစဉ်အဲ့လုပ်ငန်းစဉ်များရှိတယ်အဲ့လုပ်ငန်းစဉ်အဲ့လုပ်ငန်းစဉ်တွေတော့မဟုတ်လေအဲ့လုပ်ငန်းစဉ်အတွက်လိုအပ်တဲ့နည်းပညာပိုင်းတွေအတော့မဟုတ်လေ resource လို့ပြောတဲ့ကုန်ချမ်းတို့လူတို့စသဖြင့်အဲ့ဒီဘိုင်းတွေအကုန်အဲ့ဒီဟာတွေအကုန်လုံးကိုကျွန်တော်ကဘာလို့ခေါ်ဆို chain လို့ခေါ်တယ်သို့မဟုတ်လဲ supply chain လို့ခေါ်တယ်ပစ္စည်းတစ်ခုထွက်လာဖို့အတွက် service တွေပေးနိုင်ဖို့အတွက် supply လုပ်ပေးနေတဲ့ထောက်ပံ့ပေးနေတဲ့ကျွန်တော်ကဂွင်းဆက်တွေအဲ့ဒီဂွင်းဆက်တွေကတစ်ခုနဲ့တစ်ခုဂွင်းဆက်လို့ပြောတဲ့အတိုင်းပဲတစ်ခုနဲ့တစ်ခုကမဖြစ်နေဆိုချိတ်ဆက်နေတယ်ချိတ်ဆက်နေတယ်ဟုတ်မှာဆိုပါဆိုပြကျွန်တော်တို့ company တစ်ခုမှာ marketing ကြော်ညာဘလောက်ကောင်းကောင်းကြော်ညာတဲ့ပုံစံတွေအရင်ကောင်းတယ်အဲ customer တွေပြောတဲ့information တွေပေးရလဲအရင်ကောင်းတယ် customer တွေနဲ့အမြဲတမ်းပဲ customer တွေ information တွေအမြဲတမ်းပေးတယ် customer နဲ့အမြဲတမ်းချိတ်ဆက်မှုကောင်းတယ်ကြော်ညာတော့အရင်ကောင်းတယ်ဘာလေးတွေကောင်းတယ်ဘာလေးတွေမကောင်းဘူးဘာဖြစ်သွားမလဲညာဖြစ်သွားမလဲဆိုပြီးကျွန်တော်တို့ကကြော်ညာတယ်ကြော်ညာတယ်မှာတော့အဲ့လိုမျိုးကျွန်တော်တို့တွေ့ရတယ်တကယ်လဲသွားလဲဝယ်လဲဝယ်ရောတကယ်လဲဝယ်လဲဝယ်ရောကြော်ညာတဲ့အတိုင်းမဟုတ်ဘူးတော့မို့တကယ်လဲသွားလဲအဲ့ company သွားဆိုတော့ customer တွေကိုဒီဝန်ထမ်းတွေဆက်ဆံတဲ့ပုံစံကကြော်ညာတော့ပုံစံမျိုးမဟုတ်ဘူးစသဖြင့်ဟုတ်ပြီနော်ဆိုရောက်သွားတဲ့အခါမှာကြော်ညာထားတဲ့အတိုင်းထင်ထားတဲ့အတိုင်းဖြစ်မလာဘူးစသဖြင့်အဲ့ဒါအားလည်းကျွန်တော်တို့ဘာလို့ခေါ်လဲဆိုရင် supply chain management သဘောတရားအနေနဲ့ကောင်းကောင်းကျွန်တော်တို့ကထင်တာမြင်တာရှိတယ်ပြောချင်တာတော့တစ်ခုပဲကောင်းပြီးတော့တော့မို့လဲဒီလုပ်ငန်းကလှုပ်ဆောင်ရတဲ့ဥစ္စာတွေကတစ်ခုပဲကောင်းပြီးကျန်တာတွေမကောင်းဖြစ်တယ်ဆိုတော့အဲ့ဒါဆိုရင်လည်းကျွန်တော်အဆင်မပြေဘူးဒါကြောင့်ကျွန်တော် supply chain management ကဒီနေ့ခေတ်မှာပို့ပြီးအရေးကြီးလာတယ်ဘာကြောင့်အရေးကြီးလဲဆိုတော့ကျွန်တော်ရှင်းမှပြောခဲ့သလိုပဲပြိုင်ဆိုင်မှုများလာတယ် customer တွေကကျွန်တော်တို့ကအရင်လိုမျိုးရွေးချယ်စရာမရှိတဲ့လူတွေမဟုတ်တော့
customer တွေမှာရွေးချယ်စရာအရင်များလာဆိုတော့မြန်တောင်ပြောမယ်ဆိုကျွန်တော်မြန်မာနိုင်ငံမှာကျွန်တော်ဖုန်းသုံးနေတဲ့သူတွေပဲစဉ်းစားကြည့်ရအောင်ကျွန်တော်အရင်တော့ဆို MBD တကောင်နဲ့ရှိတယ် A7 MBD ကနော် hello ကိုကဆိုလိုင်းကြသွားလဲကျွန်တော်ဝယ်ရတယ်သိန်း50လဲဝယ်ရသိန်း30လဲဝယ်ရသိန်းအစိတ်လဲဝယ်ရ5သိန်းကြီးကျွန်တော်ဝယ်နေရတော့ပဲဟုတ်ပြီနော်ဆိုတော့သူတယောက်တည်းရှိတယ်လေကျွန်တော်သူ့ရှိမှဝယ်ပြီးမှဝယ်လို့မရကျွန်တော် customer ရွေးချယ်ပိုင်ခွင့်ကျွန်တော်တော့မရှိဘူး तू မကောင်းလဲ service မကောင်းလဲဝန်ထမ်းတွေကမျက်နှာရှစ်ချောက်ချစ်ခောက်ချိုးနေလဲကျွန်တော်ဝယ်ရတာရှင်းရှင်းလေးပဲဟုတ်ပြီနော် line မကောင်းလဲဝယ်ရတာပဲဟုတ်ပြီနော်ဟိုနားမမီဒီနားမမီလဲဝယ်ရတာဈေးကြီးလဲဝယ်ရတာပဲဆိုတော့အေးစေးပဲ तू ကဟုတ်ပြီနော်ဒါပေမဲ့ဒီနေ့ခင်မှာကျွန်တော်က तू အဲ့လိုလုပ်လို့ရတယ်မရတော့ဘူးရှင်းရှင်းလေးပဲ तू အဲ့လိုလုပ်မရတော့ဘူး तू ဟာကျွန်တော်တို့လက်ရှိရှိနေတဲ့သူနဲ့အပြိုင်တခြား Oridu Telinor Mytel စသဖြင့်ပေါ့နော်ကကြီးအဲ၃ပါးနဲ့ကကြီး၃ပါးကကြီး၄ပါးဖြစ်သွားပြီပေါ့နော်အဲ့ဒီကကြီးတွေအထဲမှာမှသူအကောင်းအောင်လောက်ရတယ်ဟုတ်ပြီနော် line လေးအကောင်းအောင်လောက်ရတယ်ဒီတိုင်နေတာတိုင်ထပ်ပြီးတော့လောက်ရတယ်ဒါလည်းကျွန်တော်တို့ကဘာလဲဆိုရင် supply chain ပဲဟုတ်ပြီနော်ဆိုတော့သူဘလောက်ပဲ line ကောင်းတခါလေးညဈေးနှုန်းအများကြီးနေလည်းမဝယ်ဘူးဗျာရှင်းရှင်းနေပြီဒါဆိုရင်ဈေးနှုန်းဆိုတဲ့ဥစ္စာကိုလည်းသူကဈေးနှုန်းဆိုရယ် supply chain ကိုလည်းသူကစဉ်းစားအဲ့လိုပဲဈေးနှုန်းဘလောက်ပဲချူတာနေ line မမှုမမီဘူးဆိုရင်လည်းဝယ်မလားမဝယ်ဘူးအဲ့ဒါဆိုရင်လည်း line မီအောင်လို့အဲ network ဒီလောက်တာတွေကွန်ရက်ဖျက်ကျက်တဲ့ supply chain ကိုလည်းသူကလောက်ရတယ်အဲ့လိုပဲဟုတ်ပြီဈေးလည်းချိုတယ်အဲဖုံးပြောလို့လည်းကောင်းတယ်ဒါပေမဲ့လွယ်လွယ်ကူဝယ်လို့မရဘူး distribution system သို့မဟုတ်လည်း distribution channel အဲသို့မဟုတ်လည်းရောင်းပြီး facility location တွေကမကောင်းဘူးသို့မဟုတ်လည်းလွယ်လွယ်ကူဝယ်လို့မရဘူးငါတို့ဝယ်ဖို့ဆိုရင်တော်တော်ကြီးကိုသွားရတယ်အဲလိုက်ရှာနေရတယ်အတုံးမို့လေလွယ်လွယ်ကူဝယ်လို့မရဘူးနေရာတကာမှာအဆက်မဖြစ်ဘူးအဲအဲ့လိုမျိုးဆိုရင်လည်းကျွန်တော်တို့ကအဲဂျောင်းရမှာမဟုတ်ဘူးတုံးမို့လေအဆင်ပြေမှာမဟုတ်ဘူးဆိုတော့အဲ့ဒီဟာတွေတစ်ခုနဲ့တစ်ခုချိတ်ဆက်နေတဲ့အဲဒီ business entities တွေကိုကျွန်တော် manage လုပ်တဲ့ဥစ္စာကိုကျွန်တော်က supply chain management လို့ခေါ်တယ်ဆိုတော့ supply chain management လို့ပြောလိုက်ပြီဆိုရင်နည်းနည်းလေးကျွန်တော်ကကျေပြန့်တယ်အဲဘလို့ပြောချင်လဲဆိုတော့ဘလို့ကျေပြန့်ချင်လဲဆိုတော့လုပ်ငန်းတစ်ခုလုံးperfect ဖြစ်နေအောင်တော့မို့လေတစ်ခုလုံး perfect မဖြစ်ရင်တောင်မှတစ်ခုနဲ့တစ်ခုအခြေဆက်မိနေအောင်တနေ့ရမှာကျွန်တော် block ဖြစ်နေအောင်လို့ကိုယ့်လုပ်ငန်းမှာလုပ်နေရတဲ့ customer ကိုပေးခြင်းနဲ့ satisfaction တစ်ခုပြည့်မီအောင်လုပ်နေရတဲ့ business entities တွေဝန်ထမ်းတွေကဒီပညာပိုင်းရပစ္စည်းပိုင်းရ service ပိုင်းရ facility ပိုင်းရ location ပိုင်းရစသဖြင့်ဒါတွေအကုန်လုံးကိုတစ်ခုနဲ့တစ်ခုအခြေဆက်မိအောင်လုပ်တဲ့ဥစ္စာကိုကျွန်တော် supply chain management လဲခေါ်တယ်။ဒါမျိုးအကြည့်ချင်းအပြင်ခုနကကျွန်တော်ပြောခြင်းနဲ့ဘာကြောင့်အရေးကြီးလဲဆိုတဲ့ဥစ္စာလေးလည်းမြင်သွားလိမ့်မယ်။ဘာကြောင့်အရေးကြီးလဲဆိုတော့ရှင်းရှင်းလေးပဲဒီနေ့ခင်မှာအပြိုင်ဆိုင်များလာတယ်။ Okay ဆိုတော့ကိုကတခုအားလုံးကအပြိုင်ဆိုင်များလာဖြစ်တဲ့ကိုလည်းထိုင်ရောက်နေသူလည်းထိုင်ရောက်နေအဲကိုလည်းဒီ service ပေးတယ်သူလည်းဒီ service ပေးတယ်အဲကိုလည်းဒီနေရာမှာသူလည်းဒီနေရာမှာရတယ်။ဆိုတော့အဲ့လိုအခြေအနေမျိုးမှာ customer ကိန်းကဒီနေ့ခင်မှာ customer တွေကအဲ very ကျွန်တော်တို့ကဘာဖြစ်နေလဲဆိုတော့အရှိမ business management မှာသင်ခဲ့ရတယ်ကျွန်တော် bargaining power တွေအများများတယ်အရှိမလေးကျွန်တော်သင်ခဲ့ရတယ်ဘာဂိင်းပါပါဘာဂိင်းဘာဂိင်းဆိုကျွန်တော်တောင်းဆိုတာအတုံးမလေးဈေးစစ်တာပေါ့ဗျာဆိုတော့ဈေးစစ်တဲ့တောင်းဆိုတဲ့မြန်ကောင်းတက်တာဆိုတဲ့အခြေအနေတွေ customer တွေဘက်မှာအရန်တောင်းဆိုလို့ကောင်းနေပြီ customer တွေဒီနေ့ခေတ် customer တွေကသူတို့ကိုအမြန်ဆုံးပေးနိုင်မဲ့ service အမြန်ဆုံးပေးနိုင်မဲ့ product သူတို့ကိုအကောင်းဆုံးပေးနိုင်တဲ့ product အကောင်းဆုံးပေးနိုင်တဲ့ service သူတို့ကိုအသက်သာဆုံးပေးနိုင်တဲ့ product အသက်သာဆုံးပေးနိုင်တဲ့ service ကိုကျွန်တော်စောင့်နေဦးမယ်ဟုတ်ပြီနော်ဆိုတော့ဒီနေ့ကမှအမစားတော့စားမယ်စားတော့စားမယ်ဆိုရင်ငခုလေးမျိုးကျွန်တော်လိုက်ပြီးတော့စာရင်းတွေမှာတကူတကကြီးလိုက်ပြီးစားနေတယ်အောင်လို့အိမ်ကနေပဲအေးဆေးပဲကျွန်တော်တို့ကဖုန်းလေးနဲ့မှာလိုက်တာဖြစ်ဖြစ်ဒါမှမဟုတ်လေဒီ test screen လေးပေါ်မှာကျွန်တော် order လုပ်လိုက်တာဖြစ်အေးရှိရောက်ရောက်လာတယ်ဟုတ်ပြီနော်ဒါမျိုးကြီးကျွန်တော်ဖြစ်လာတဲ့အခါကျရင် supply chain management ကသိပြီးတော့အရေးကြီးလာတယ်ဟုတ်ပြီနော်အဲ့လိုမျိုးအခြေအနေမျိုးတွေမှာကျွန်တော်တို့ကကိုကဟိုကလည်းအဆင်မပြေဘူးဒီကလည်းအဆင်မပြေဘူးလိုက်ပြီးတော့ရှာနေရတယ်လိုက်ရှာဝယ်နေရတယ်အဲသွားကြည့်လိုက်တဲ့အခါမှာကျွန်တော်ဝန်ထမ်းကအဲစကားပြောတာအဆင်မပြေဘူးအဲစသဖြင့်အဲသွားကြည့်လိုက်တဲ့အခါမှာကျွန်တော်တို့ကပစ္စည်းရသုံးရတာအဆင်မပြေဘူးစသဖြင့်ဒါရီဒါရီမကောင်းဘူးဆိုရင်ကျွန်တော်တို့ကလုပ်ငန်းတစ်ခုဟာအောင်မြင်ဖို့တုံးဖို့လူတစ်ယောက်ကတုံးဖို့လည်းဒီကုမ္ပဏီတစ်ခုဟာကျွန်တော်တို့ကဆက်လက်ပြီးတော့ရှင်းသန်းနိုင်ဖို့တုံးဖို့လည်းအပြိုင်ဆိုင်များတဲ့အခြေအနေမှာရက်တည်နိုင်မှုကျွန်တော်မလွယ်ဘူးဆိုတော့ကျွန်တော် supply chain management ကတဖြည်းဖြည်းနဲ့ပို့ပြီးတော့အရေးကြီးလာတယ်နောက်ထပ်ကျွန်တော်ပေးခြင်းတဲ့ဥမာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ဆိုရပါဆိုကျွန်တော်ကပစ္စည်းတစ်ခု customer တယောက်ကပစ္စည်းတစ်ခုလိုတယ်လိုချင်တယ်အဲ့ product တစ်ခုလိုချင်တယ်အဲ့ဆိုင်ဆိုင်မှာတောင်းဝယ်လိုက်တယ်အဲ့ဆိုင်ကသူတွားတဲ့အချိန်မှာအဲ့ PC မရှိဘူးအဲ့ PC ပြက်နေတယ်ပြက်နေတဲ့အဲ့ customer ကဒီနေ့ခင်မှာအဲ့ customer ကအဲ့ PC ကိုအဲ့ဆိုင်မှာအာပြန်ပြီးတော့ရောက်တဲ့အထိဒါမှမဟုတ်လေရနိုင်တဲ့အချိန်ကြီးစောင့်ဝယ်မလားသုံးဝယ်တခြားဆိုင်အောင်သုံးဝယ်မလားလို့မေးပြီဆိုရင်ရှင်းတယ်ရှင်းရှင်းလေးပဲတရားမှာ90လောက်ကမဆောင်တခြားနေရာမှာသွားဝယ်မယ်
တခြားနေရာမှာသူ့လိုမျိုးရောင်းနေတဲ့កောင်တွေအများကြီးရှိတယ်။ဟုတ်ပြီနော်။သူ့လိုချင်တဲ့အချိန်မှာမရဘူးဆိုရင်။ Okay လိုချင်တဲ့အချိန်မှာရနိုင်အောင် available ဖြစ်နေအောင်လုပ်ပေးထားနိုင်သည်ဆိုဒီမှာလဲ supply chain management ရဲ့အဲလုပ်ငန်းစဉ်တည်းဖြစ်တယ်။ customer ရဲ့လိုချင်တဲ့အချိန်မှာရနိုင်အောင်လို့လိုချင်တဲ့ quality ရအောင်လို့လိုချင်တဲ့ quantity ရအောင်လို့လိုချင်တဲ့နေရာကိုရောက်အောင်လို့လုပ်ပေးနိုင်ခြင်းအားလဲကျွန်တော်တို့က supply chain management လို့ဖြစ်တယ်။ဟောခုနကကျွန်တော်ပြောလိုက်တယ် okay လိုချင်တဲ့အချိန်မှာရအောင် available ဖြစ်အောင်လုပ်ပေးထားနိုင်ရဆိုတော့ပစ္စည်းတွေအမြဲတမ်းမပြတ်ဖြစ်နေအောင်ပစ္စည်းတွေအများကြီးဝယ်ထားမှာလားမဟုတ်ဘူး။ supply chain management ကလည်းအဲ့ဒီမှာလဲကျွန်တော်တို့ကအဓိကရှိရတချို့က okay supply chain management လို့ပြောရည်ဆိုရင်customer လိုချင်တဲ့အချိန်ရအောင်ပစ္စည်းတွေအများကြီးဝယ်ပြီးတင်ထားမယ်။ပစ္စည်းတွေအများကြီးဝယ်ပြီးတင်ထားမယ်ဆိုရင် okay customer တွေမလိုချင်တဲ့အချိန်လည်းရှိတယ်မလိုချင်တဲ့အချိန်မှာပစ္စည်းအများကြီးပုံနေရင်လည်းအဲ့ဒီပုံနေတဲ့ပစ္စည်းတွေအတွက် space ကြီးကျွန်တော်တို့ကလိုမယ်။ပြောမှဆို warehouse ကြီးလိုမယ်။တော့မလို့နေရာအခင်းချင်းလိုမယ်။အဲ့ဒီနေရာအတွက်ကျွန်တော်တို့က resource တွေကျွန်တော်တို့သုံးရမယ်။ cost တွေသုံးရမယ်။ဒီနေရာငှားတာပဲဖြစ်ဖြစ်ဝယ်ထားတာပဲဖြစ်ဖြစ်အဲ့ဒီနေရာအတွက်အဲ့ဒီပစ္စည်းတွေပုံနေပစ္စည်းတွေအတွက်ကျွန်တော်တို့ကနေရာတွေကျွန်တော်တို့ကစဉ်းစားရမယ်။ဆိုတော့အဲ့လိုအဲ့ဒီခါကျရင်လည်းကျွန်တော်တို့အဲ့ဒီနေရာအတွက်က cost ကုန်မယ်။အဲ့ဒီ cost ကလည်းဘာလို့တော့အဖက်ဖြစ်တယ်တော့အဲလုပ်ငန်းရဲ့ business ကprofit ကိုတော့ပြီးတော့အဖက်ဖြစ်နေတယ်အဲ့ဟာလေပစ္စည်းတွေပုံနေအောင်ဝယ်ထားခြင်းကလေဒါ supply တွေပုံနေအောင်ဝယ်ထားခြင်းကလေ supply chain management သဘောတရားမဟုတ်ဘူးဆိုတော့နောက်ပိုင်းမှာကျွန်တော်ပို့ပြီးသိပါလိမ့်မယ် supply chain management မှာကျွန်တော်ပစ္စည်းတွေပုံအောင်ဝယ်ထားတာလေဝယ်ထားဖို့လည်းမဟုတ်ဘူးအဲလိုချင်တဲ့အချိန်မှာရအောင်မလိုချင်တဲ့အချိန်မှာလည်းပစ္စည်းတွေပုံနေမှုမဖြစ်အောင်လုပ်တဲ့ဥစ္စာကိုကျွန်တော် supply chain management လို့အဓိကကျွန်တော်ပြောခြင်းတယ်เนาะအဲ့ဒီမှာပုံလေးတွေ့ပါလိမ့်မယ် supply chain visit supply chain management အဲ့လို supply ဒီလိုမျိုးခုနပြောတဲ့အကြောင်းအရာတွေအဖြစ်အပျက်တွေအခြေအနေတွေကိုကျွန်တော်တို့ကပြိုင်ဆိုင်မှုများတဲ့လောကမှာ area မှာဒါမှမဟုတ်လေပြိုင်ဆိုင်မှုများတဲ့စီးပွားရေးလောကမှာရည်တည်နိုင်မှုအတွက်ဒါတွေလုပ်အောင်လို့ကျွန်တော်ပြောသွားတယ်ဟုတ်ပြီအဲ့ဒီဟာတွေလုပ်အောင်ဥစ္စာမှာဘာတွေကိုကျွန်တော်အဓိကထားပြီးတော့စဉ်းစားအောင်လဲဆိုရင်ဒီမှာပုံလေးကျွန်တော်ကဒီမှာပုံလေးတွေ့လိမ့်မယ်အဲ့ဒီမှာဆိုရင် business supply chain လို့ကျွန်တော်တို့ကရေးထားတယ်เนาะအခြေခံ supply chain အခြေခံထောက်ပံ့အထောက်အပံ့စီမံခံမှုဆိုတာဘာတွေလဲကြည့်အောင်အဲ့ဒီမှာဆိုရင်နံပါတ်1ဒီဘက်မှာကျွန်တော်တို့ကကျွန်တော်ဆိုရင်တော့ဘဲပေါ့ဗျာဆိုတော့လူကြီးမင်းဆိုရင်ညားနေစာပြီးတွေ့လိမ့်မယ်ဆိုတော့ raw materials ကုန်ကျန်းကုန်ကျန်းနေကျွန်တော်ကုန်ကျန်းဝယ်ယူခြင်းကုန်ကျန်းတူလောင်ခြင်းကုန်ကျန်းရယူခြင်းကုန်ကျန်းနေရှိမယ်ကုန်ကျန်းဝယ်ယူတဲ့အပိုင်းနေရှိမယ်ကုန်ကျန်းအပိုင်းနေရှိမယ်ကုန်ကျန်းဆိုတဲ့ဥစ္စာကလည်းကျွန်တော်တို့က supply chain တစ်ခုပဲပြီးအဲ့ကုန်ကျန်းတွေကိုရောင်းတဲ့ suppliers တွေရောင်းသမားတွေရောင်းပေးတဲ့ဒါမှမဟုတ် provide လုပ်ပေးတဲ့ဒါမှမဟုတ် supply လုပ်ပေးတဲ့ဟုတ်ပြီနော်ကုန်သေးတွေဖြစ်မယ်အားဒါမှမဟုတ်ပွဲယုံတွေဖြစ်မယ်စသဖြင့်ပေါ့ဟုတ်ပြီနော်ဆိုတော့ဒါတွေလည်းကျွန်တော်တို့က supply chain နဲ့မှာပါတယ်နောက်တစ်ခုက manufacturer ဆိုတော့ဒါတွေကိုဒီ supplier တွေရဲ့နေရတဲ့ကုန်ရမ်းတွေကိုပေါင်းစပ်ပြီးတော့ကျွန်တော် manufacturer ထုတ်လုပ်ရေးလုပ်တဲ့သူတွေ manufacturer စက်ယုံတွေအလုပ်ယုံတွေ companies တွေဒါတွေကလည်း supply chain နဲ့မှာကျွန်တော်တို့ပါတယ်နောက် distributor okay အဲ့ဒီကနေပြီးထွက်လာတဲ့ service တွေအဲ့ဒီကထွက်လာတဲ့ product တွေအဲ့ဒီကထွက်လာတဲ့ goods တွေကိုကျွန်တော်တို့ကPU လက်ထဲကိုတမို့လဲ customer လက်ထဲကိုရောက်အောင်လို့ကျွန်တော်များများဆက်ဆာဖြန့်ဖြူးပေးတဲ့လက်ကားသမားတွေပေါ့ပြောမယ်ဆိုရင် distributor တွေကျွန်တော်တို့ကရှိမယ်ပြီးတဲ့အခါကျတော့ကျွန်တော်တို့ကအဲ့ distributor ကြီးကနေရှိရနေပြီးတော့တခါကျွန်တော်တို့ကများများဆက်ဆာနဲ့ဖြန့်ကျက်ပစ္စည်းတွေကနေရာတကာမှာတမို့တမို့လဲ customer တွေလိုချင်တဲ့နေရာတွေမှာကျွန်တော် accessible ကောင်းကောင်းဖြစ်အောင်လုပ်ဖို့အတွက်လုပ်ပေးရတဲ့နောက်ထပ်လူတွေရှိအဲ့ဒါပါဆိုရင် retailer တွေလက်ကား sorry လက်လီရောင်းတဲ့သူတွေနေနေစီရောက်တဲ့သူတွေပေါ့အဲ့လူတွေရှိတယ်ပြီးရင်နောက်ဆုံးမှာအဲ့ရန်ဒီစနီနောက်ဆုံးဘယ်လိုရောက်မလဲဆိုတော့ကွန်ဆူမားဆိုတဲ့လူတွေယူရောက်မယ်ကွန်ဆူမားဆိုတော့ကျွန်တော်ကစားသုံးသူတွေလက်ထဲကိုကျွန်တော်တို့ကရောက်မယ်ဟုတ်ပြီနော်ဆိုတော့အဲ့ဒီမှာကျွန်တော်တို့ကဒီစကလုံးလုံးလဲကျွန်တော်နည်းနည်းထက်ပြီးတော့တခြားစကလုံးလေးတစ်ခုနဲ့ရောမှာဆိုကျွန်တော်နည်းနည်းထက်ပြီးတော့ချိန်းကျင်ပါတယ်ပြန်ပြီးရှင်းပြပြပါတယ်အဲ့ဒါကဘာလဲဆိုတော့ကွန်ဆူမားဆိုတဲ့စကလုံးမှာကွန်ဆူမားဆိုတာစားသုံးသူတော်များကျွန်တော်သိတယ်စားသုံးသူလို့ကျွန်တော်ပြောတယ်ကတ်စတမာဆိုတဲ့စကလုံးလေးတော်များကြားဦးမယ်ထင်ပါတယ်ကတ်စတမာလေးတော်များတော့စားသုံးသူပဲကျွန်တော်ပြောကြတယ်ကတ်စတမာဝေယူသူတို့လည်းဖောက်တယ်စားသုံးသူဆိုတော့အဲ့ဒီမှာကျွန်တော်လည်း क्वे ပြဖို့လိုပါတယ်ဆိုတော့ရှင်းရှင်းလင်းလင်းပါပဲကွန်ဆူမားဆိုတာကျွန်တော်ကတ်စတမာထက်ပို့ပြီးတော့နောက်ကိုရောက်တယ်ပို့ပြီးတော့ end back ကိုရောက်တယ်ကတ်စတမာဆိုတာတော်များများတော့ကျွန်တော်တို့ကဒီ customer ကိုစားသုံးသူလို့ကျွန်တော်ပြောတယ်ဖောက်တယ်လို့ပြောတယ် consumer ကတော့ဘယ်လိုပဲပြောမကျင်လဲဆိုတော့ consumer ဆိုတာ end user ကျွန်တော်နောက်ဆုံးအသုံးပြုသူသူရှိရနေပြီးတော့အဲ့ဒီဝန်ဆောင်မှုတွေအဲ့ဒီအဲ product တွေအဲ့ဒီ goods တွေကထပ်ပြီးတော့မသွားတော့ထပ်ပြီးတော့မထွက်တော့သူရှိမှနောက်ဆုံးကုန်သွားပြီသူကတကယ်စားသုံးသူပဲเนาะ real ကျွန်တော်တို့က consumer ပေါ့ဒါ the end user ပေါ့ဆိုတော့အဲ့လိုလူမျိုးကျွန်တော်တို့ကအဲ consumer လို့ခေါ်တယ်
အကက်စတာမှာကျတော့အလိုမဟုတ်ဘူးကက်စတာမှာကျတော့ကျွန်တော်တို့ကသူကိုယ်တိုင်ဝယ်ပြီးတော့သုံးတာလည်းဖြစ်ဖြစ်ပဲအဲသူကနေတစ်ဆင့်ပြန်ပြီးတော့ရောင်းတာလည်းဖြစ်ဖြစ်ပြန်ပြီးတော့ပြန်ဖြတ်လာရင်ဖြစ်ဖြစ်ပဲဆရာမျိုးလို့ကျွန်တော်တို့ကက်စတာမှာလို့ပြောလို့ရတယ်เนาะဒါကြောင့်ကျွန်တော်တို့ဒီနှစ်ခုကိုကွဲပြားသီးဖို့လိုပါတယ်အဲ့ဒီမှာဆိုပြောချင်တဲ့သဘောတရားကတော့ကျွန်တော်တို့က supply chain management ဒီ customer အဆင့်အထိပဲကြည်တာမဟုတ်ဘူး supply chain management supply chain လို့ supply chain ကိုကောင်းကောင်းကျွန်တော်တို့ manage ကိုယ့်ရဲ့လုပ်ငန်းက supply chain ကိုကိုယ့်ရဲ့လုပ်ငန်းကရောင်းအားအကျိုးအမြတ်ကိုယ့်ရဲ့လုပ်ငန်းအောင်မြင်မှုတော့ကျွန်တော်စဉ်းစားပြီဆိုရင် supply chain ကိုမဖြစ်မနေစဉ်းစားရတယ်အဲ့လို supply chain ကိုစဉ်းစားပြီဆိုရင် customer level အထိပဲကျွန်တော်တွားလို့မရအောင်နောက်ဆုံးအသုံးပြုသူ consumer တွေရဲ့ level အထိကျွန်တော်တွားဖို့လိုတယ်consumer တွေရဲ့အခြေအနေကဘယ်လိုလဲ consume လုပ်မဲ့သူတွေ consume သွားတုံးဆွဲမဲ့သူတွေတုံးလိုက်မဲ့သူတွေရဲ့အခြေအနေကဘယ်လိုလဲဥပမာကျွန်တော်တို့အခု covid 19ဖြစ်တဲ့အခြေအနေဆိုတော့များသိပါတယ်ဆိုတော့ဥပမာ fuel ဒါမှမဟုတ်လဲကျွန်တော်တို့ကရေနံနဲ့ရေနံအသုံးပြုတဲ့အခြေအနေရေနံအသုံးပြုတဲ့အခြေအနေဆိုရင်ကျွန်တော်တို့ဒီ okay ရေနံဆိုရင်အခုဆိုရင်ကျွန်တော်တို့ကနိုင်ငံတကာမှာရှိတဲ့ flight တွေဒီကုန်တင်သမောတွေshipment တွေ flight တွေကားတွေတနေရကူးလို့မရတော့ဘူးကိုယ်နိုင်ငံထဲမှာပဲကျွန်တော်တို့နည်းနည်းပဲသွားလို့ရတဲ့အခြေအနေမှာအဲ့ဒီအခြေအနေမှာဆိုရင်ဘယ်သူမှကျွန်တော်တို့ကမသွားမလာရဖြစ်တဲ့အတွက်ကျင်းသေးတယ်ကျွန်တော်တို့က C ဓာတ်ဆီ diesel ကျွန်တော် octane 95 92 diesel ဒါတွေမသုံးတဲ့အခါကျတော့အဲ့ဒီအားကိုသုံးတာဘာတွေတကယ် consumer တွေဟုတ်ပြီနော်ကားသမားတွေအလေးရင်စသည်ဒါမျိုးကြီးကျွန်တော်သုံးတာပေါ့ဆိုအဲ့ဒီ consumer တွေရဲ့အခြေအနေကမသုံးနိုင်တော့တဲ့အခြေအနေရောက်သွားတဲ့အခါမှာဒီဘက်က supply မှာကျွန်တော်ပိုးနေရကျွန်တော်ဖြစ်တယ်အခုဆိုရင်ကျွန်တော်ကကမ္ဘာကြီးနဲ့ secret မှာဆိုရင်ကျွန်တော် minus ပြတယ်ဟုတ်ပြီနော် supply ဘက်က minus ပြ minus ဆိုတော့ဘာပြောနေလဲဆိုတော့ကျွန်တော်ကဒီရေနံဒီရုပ်ဆောင်ယူမဲ့သူယူမဲ့သူကကျွန်တော်ကပတ်စံပြန်ရမယ့်အခြေအနေမျိုးကျွန်တော်ဖြစ်တယ်ဘာကြောင့်လဲဆိုတော့ဒီဘက် consumer consume လုပ်မဲ့သူကမရှိတော့ဒီဘက်မှာ supply တွေအများကြီးပိုနေsupply อ่ะအများကြီးဖြစ်နေပြီကိုစုလုံးမဲ့လို့ကမရှိဘူးဒီဥစ္စာကမသုံးရင်ကျွန်တော်သုံးမဲ့သူမရှိဘူးဒါကြီးကအရန်ပုံနေတဲ့ခါကျတော့ကျွန်တော်တို့က supply chain management ဒါကြီးကသွားပြီးတော့ထိခိုက်တယ်ဒါမျိုးပြောတာเนาะ supply chain management ဆိုတာဒါကိုကျွန်တော်သိထားဖို့လိုတယ်ဆိုတော့ဒါကကျွန်တော် supply chain management ဒီဟိုဘက် consumer အထိကျွန်တော်ကြည့်ဖို့လိုတယ် consumer တွေရဲ့ behavior တွေ consumer တွေရဲ့အခြေအနေတွေသုံးနိုင်တဲ့ဥစ္စာတွေကဘယ်လိုရှိလဲအဲ့ပေါ်မူပြီးကျွန်တော်စဉ်းစားလို့ရတယ်เนาะဆိုတော့ဒါ supply chain management လို့ပြောလိုက်ပြီးဆိုရင် management လုပ်တော့မယ်ဆိုရင် supply ကိုယ့်ရဲ့လုပ်ငန်းမှာရှိတဲ့လုပ်ငန်းကိုအောင်မြင်ဖို့အတွက် supply chain တွေကို management လုပ်တော့မယ်ဆိုရင် तू ကတော့ဒီမှာတော့သူစီရှာလေးဖော်ပြထားတာနံပါတ်1က raw materials ဝယ်ယူခြင်းအနေစပြီးတော့နောက်ဆုံး consumer လက်ထက်တွေရအောင်လုပ်တဲ့လုပ်ငန်းစဉ်တွေ distributor လုပ်တဲ့သူတွေပါမယ် retail လုပ်တဲ့သူတွေပါမယ် manufacturer လုပ်တဲ့သူတွေပါမယ် supplier တွေပါမယ်အဲ့ဒါတွေကတစ်ခုနဲ့တစ်ခုချိတ်ဆက်နေဟုတ်ပြီနော်တစ်ခုတည်းကောင်းနေလို့ကျွန်တော်တို့ကမရအောင်ဆိုအဲ့ဒါတွေကိုကောင်းကောင်း manage လုပ်နိုင်ရမယ်ဟုတ်ပြီနော်ဘောဘက consumer မရှိတော့ consumer အရင်ကမရှိတော့ဘူးလား consumer တွေရဲ့အခြေအနေကဘယ်လိုရှိရဲဆိုတဲ့အခြေအနေကိုလည်းကျွန်တော်တို့ကသိဖို့လိုတယ်ဆိုတော့အဲ့အခြေအနေကိုသိမှဒီဘက်က raw material ဝယ်ထားရမှာလားမဝယ်ထားရလို့လားစက်ရုံတွေဘယ်နေုံလောက်ထားရမှာလဲကားတွေဘယ်နှစီးငားထားရမှာလဲဒါဒီ supply တွေကိုကျွန်တော်တို့ကစီမံခန့်ခွဲနိုင်မယ်ဒါကိုကျွန်တော်တို့က supply chain management လို့ခေါ်တယ်နော် okay ကျေးဇူးတင်ပါတယ်